အားလုံးပဲမင်္ဂလာခင်ဗျာ Fresh Spam မြန်မြန်နဲ့အားလုံးကိုပြန်လည်ကြိုလိုက်ပါရစေ။ဒီနေ့ကတော့ homework လုပ်တဲ့သူတွေအတွက်တည်တည်တိုက်တဲ့အချက်50ချက်ကိုကျွန်တော်ပြောပေးသွားဖြစ်ပါတယ်။ကျွန်တော် program မှာလည်းလာ join တဲ့သူတွေချို့ရတဲ့ result တွေကောင်းကောင်းရကြတယ်။ချို့ရတဲ့ result တွေကောင်းကောင်းမရကြဘူး။ဘာကြောင့်လဲဆိုတော့အခုကျွန်တော်ပြောမယ့်အချက်တွေကတစ်ချက်သုံးပုံနှစ်ချက်ကိုမသိဘဲနဲ့ကြော်နေလို့လွဲနေလို့မှားနေလို့အဲ့ဒီသူတွေအတွက် result ကောင်းကောင်းနဲ့အချိန်မှန်မှန်နဲ့ကိုလိုချင်တဲ့ target ကိုရအောင်လို့ကျွန်တော်ဒီအချက်50ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးပဲကြိုလိုက်ကြည့်ကြအောင်နော်။homework လုပ်တဲ့သူတွေမှာတည်တည်တိုက်တဲ့အချက်တွေရတဲ့အရေးကြီးဆုံးတစ်ချက်ကိုကျွန်တော်ပြောပြမယ်။ဒါကတော့ h chain ဖြစ်ပါတယ်။လူတွေကပြန်မြတ် h chain ကို8နိုင်အိတ်ဖို့လိုပါတယ်။ကိုက10နိုင်မှာအိတ်မယ်ဆိုရင်10နိုင်တိတိမှာနေ့တိုင်းကိုဂရင်ပေါ်ရောက်နေဖို့လိုတယ်။ h chain ဒီပြည့်စုံ h chain ပြည့်စုံအဲ့ဒီအကျင့်ကိုအိတ်ဖို့အတွက်အကျင့်ကိုကျွန်တော်ဝေးမြူပြပါမယ်။အရေးပြတ်တဲ့အကြောင်းရင်းတွေမှာကျွန်တော်သိတာတော့ချက်ချက်ပြောပြမယ်။အဲ့တော့ social media ကိုကျွန်တော်တို့အရန်သုံးခြင်းဖြစ်ပါတယ်။ပြီးတော့ electronic device ဖြစ်တဲ့ computer တွေ၊ခြားသော game ဆော့တာတွေ၊ TV ကြည့်တာတွေဒါတွေကို short ချပါမယ်။နောက်တစ်ချက်အနေနဲ့ကျွန်တော်မီးအရန်လင်းလို့လားအလင်းအရန်အကောင်းလို့နဲ့မီးတွေကို short ချပြရမယ်။နောက်တစ်ခုအယ်ကိုဟောတောက်သုံးခြင်းကိုအရန်အလွန်ကြုံတောက်သုံးမှုပဲနဲ့မဖြစ်မနေအခြေအနေမျိုးကတောက်သုံးမှာဟိုညားတော့ကတရင်နိုးပြီးတော့အဲ့အရာနိုးလာတာပါတယ်။အိတ်ခံဒီအများကြီးစားသုံးခြင်းတခါနဲ့အများကြီးစားသုံးတာမဟုတ်ပဲနဲ့အစာမကြေဖြစ်မှာဆိုလို့ပုံမှန်လေးပဲ short ပြီးတော့ညားဆောင်စားသုံးနေပါအရန်တမ်ပရီချာပူလုံးနေလဲကိုကအိတ်လို့မရအဲ့တော့အိတ်ခန်ဒီမှာကိုကရေလေးချိုးတာမျိုးတွေအဲဂွန်လေးခဏဖွင့်တာမျိုးတွေဘော်ဒီတမ်ပရီချာကူးဒေါင်းဖြစ်အောင်လုပ်ရမယ်အဲ့ဒါဆိုတော့နှစ်နှစ်ချိုင်အိတ်ပြောင်းပါလိမ့်တေးတွေပြတ်တာရက်ပေါင်းများလာဆိုရင်ခန္ဓာကိုကကော်တီဆိုလ်ထွက်တာရတပြေးပြေးတပြေးအများကြီးများလာအိတ်ဟော်မုန်းတွေထွက်လာဆိုရင်စိတ်မကြည်မလင်လန်းဆန်းဘူးတက်တက်ကြွကြွမရှိဘူးနောက်ပြာကျွန်တော်တို့ကဒီအသားအရေရစာကြည်လင်မှုမရှိမနေဘူးဒါမျိုးတွေအများကြီးဖြစ်တတ်ပါတယ်နောက်တစ်ခုကတော့တက်ဆိုစတိုးပါတက်ဆိုစတိုးကကိုအားရှိစေတဲ့ဟော်မုန်းအေးပါမွာဘလို့အားရှိမှာဒီအားရှိစီရဲ့ဟော်မုန်းကမထွက်ဘူးလေအဲ့တော့အားရှိစီရဲ့ဟော်မုန်းနဲ့အများကြီးဖြစ်အောင်လို့ကျွန်တော်တို့ကအေးဝါအိတ်ဖို့လိုတယ်နောက်တစ်ခုနဲ့လပ်ဂျင်လို့ခေါ်တယ်သူကအစာစားခြင်းလေးကိုထိန်းပြီးတဲ့ဟော်မုန်းဖြစ်ပါတယ်အိတ်ဟော်မုန်းကထွက်အားနေလာအဲ့တော့ကိုကအများကြီးစားခြင်းလာတယ်အချိုတွေအငယ်တွေပေါ့အထူးသဖြင့်အများကြီးအချိုတွေတောင်းတတဲ့စိတ်အများကြီးဖြစ်ပေါ်လာတယ်အဲ့တော့လူကတဖြည်းဖြည်းဝါလာတယ်ဘက်ကဦးတည်လာတယ်ကျန်းမာရေးကောင်းကျိုးကြီးအားနေလာတာပေါ့နောက်ဆုံးတစ်ချက်အနေနဲ့ကြာကျွန်တော်တို့ကအင်ဆူလင်တုံ့ပြန်နိုင်မှုဆိုရကြာစင်းလာဒါကတော့တော်တော်ဆိုးပါတယ်တွေးတိုးနှလုံးစီးကျူအဲ့ဒီဥတီတယ်ပြီးတော့ကိုကအယမ်းဝလာ obesity အဝါလုံးယောဂါဖြစ်ဖို့အတွက်အများကြီးအလားလာရှိပါတယ်ရေရှည်မှာအေးဒီပြက်လာပြီဆိုရင်လည်းကိုကအင်ယူပေါ့ကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့ခိုကာစနစ်တွေအားနည်းလာပြီးတော့အလွယ်တကူဖျားတာနာတာတွေအများကြီးဖြစ်လာနိုင်ပါတယ်အဲကျွန်တော်အလုတ်ပိုင်းဆိုင်ရာမှာဆိုလဲအေးအေးကြိုက်ဆိုအုံနောက်ရဲ့မှတ်ဉာဏ်စွာတွေတော်တော်ကြာစင်းတယ်ပြီးတော့ကိုကဖန်တီးနိုင်စွာအားတွေပြီးတခုနဲ့တခုဆက်ဆံရေးတွေမှာလည်းပို့ပြီးတော့ကြာစင်းလာတယ်အော်နောက်ဆုံးတစ်ချက်နေပြောချင်တာကတော့အေးအေးဖြတ်လိုက်ဆိုရင်အားကစားလုပ်တာလည်းပို့ပြီးတော့အားနေလာနိုင်သလိုခန္ဓာပေရဖွံ့ဖြိုးမှုလည်းအားနေလာနိုင်အစီလောင်ကျွမ်းမှုဖြစ်စဉ်တွေကြော်သားရီဆောင်ဖြစ်စဉ်တွေကအေးအေးဝါမှာဒါတွေကပို့ပြီးဖြစ်တာကိုကအားကစားဘယ်လောက်လုပ်လို့အေးအေးမှန်ဆိုရင်ဒါလည်းဖြစ်ဘူးနောက်တစ်ခုကလေးငယ်ငယ်လေးမှာဆိုရင်ဆက်ဟော်မုန်းတွေကအိတ်တဲ့အချိန်ကျတော့ပို့ပြီးတော့ထွက်လာခန္ဓာကိုယ်ထွားဖို့တို့ရဲ့အမျိုးသမီးဆိုလည်းအမျိုးသမီးမြောက်ဖွံ့ဖြိုးလာဖို့အမျိုးသားဆိုလည်းအမျိုးသားလျောက်ဖွံ့ဖြိုးလာဖို့တော့အဲ့ဒီအချိန်မှာအများကြီးအလုပ်လုပ်ပါလေအဲ့ဒါကြောင့်အိတ်ချိန်ကိုကျွန်တော်တို့အမြဲတမ်းနေ့တိုင်းဒေးပြူဖို့လိုအပ်ပါတယ်နော်